မြန်မာteacher ကပါ teacher 2ဖြစ်ပါတယ်ဒီနေ့ပြောမယ့်အကြောင်းအရာလေးက the stolen generations တွေအကြောင်းပြောတော့မှာဖြစ်ပါတယ်ကျတော့ဒီအကြောင်းတွေကိုမပြောခင်ကျမကအရင်ကလာစင်တန်းနေတင်တယ်ပေါ့နော်လာစင်တန်းနေမှာ general knowledge အတန်းနေတင်တယ် general knowledge to social studies like geography တို့ history တို့အဲ့ဒါတွေတင်တာပေါ့နော်အဲ့ဒါတွေတင်ရတာကိုစိတ်ဝင်စားတယ်ဒါပေမဲ့ဟာပေါ့မြန်မာပြည်ကလေးတွေကိုတင်တဲ့အခါမှာတချို့ကလေးတွေကကျတော့သူတို့ကကျောင်းစာမွေးတွေကျောင်းနေအဲ့လိုပေါ့နော် exam focus ပို့ဖြစ်တယ် general knowledge ကိုစိတ်ပါဝင်စားသူရှိတော့ရှိတယ်ဒါပေမဲ့အဲ့လိုသင်တန်းတစ်ခုအနေနဲ့တက်ဖို့ကျတော့တချို့တွေကရေရှည်မလုပ်နိုင်ကြဘူးပေါ့နော်အဲ့တော့ကျွန်တော်ကတော့အခုတော့စစူးစမ်းပြီးတော့ပညာတဏအနေနဲ့ YouTube ပေါ်မှာဗီဒီယိုလေးတွေတင်ပေးမယ်လို့စဉ်းစားထားတယ်ဒါကြောင့်မလို့အခုဒီ general knowledge တွေ geography တွေ history ဒါမျိုးတွေနဲ့ပတ်သက်တာတွေရောအင်္ဂလိပ်စာတွေပေါ့နော်အဲ့ဒါလေးတွေကိုစူးစမ်းပြီးတော့သင်ပေးသွားမယ်လာစဉ်ညအနေနဲ့ကတော့ live session အနေနဲ့ကတော့ခုတော့ဒါတွေမလုပ်ပေးနိုင်သေးဘူးပေါ့နော်ကျွန်တော်ဒီ YouTube ဘက်ကိုပညာတဏဗီဒီယိုလေးတွေစူးစမ်းတင်ပါမလို့ subscribe မလုပ်ရသေးရင်လုပ်ပေးထားပါနော်အဲ့တော့ဒီနေ့ပြောမယ့်အကြောင်းအရာကဘာလဲဆိုရင် the stolen generations အကြောင်းကိုပြပြတော့မှာOkay stolen ဆိုတဲ့သဘောကခိုးခံလိုက်ရတာကိုပြောတာ generation ဆိုတာမျိုးဆက်ကြီးတွေပေါ့နော်မျိုးဆက်ကိုခိုးခံလိုက်ရတယ်လို့ပြောတာအဲ့တော့ဒီ stolen generation ဆိုတာဘာလို့နော်ဘ ഹു တုတအနေနဲ့သိထားဖို့လိုတယ်ကျွန်မရဲ့ဒါ website ပေါ့နော် www.myanmarteacher.org က website ပါအဲ့ website မှာလည်းစာလေးတွေတင်ပေးထားမှာမလို့အဲ့ website မှာလည်း subscribe လုပ်ပေးထားနော်ကျွန်တော်ဒီအဓိကဒီ general knowledge ဘိုင်းတင်တဲ့အခါမှာဘယ်ကနေ source ယူလဲဆိုရင် Twinkle ကနေယူရယ် education.com ကနေယူရယ်ပေါ့နော်အခုကတော့ Twinkle ကနေယူထားတဲ့ဟိုပါပေါ့နော် resource တွေဖြစ်ပါတယ် Twinkle ကနေပြီးတော့ဒီကနေယူထားတာ reference က Twinkle ပါနော် Okay အဲ့တော့ the stolen generations နဲ့ပတ်သက်ပြီးတော့သင်ပေးပါမယ် stolen generation ဆိုတာမျိုးဆက်တစ်ခုခိုးခံရတာကိုပြောတာအဲ့တော့စပြီးတော့လေ့လာကြရအောင် let's get started okay the stolen generations ဆိုတာဘာလို့ okay Twinkle website ကနေယူထားတာဖြစ်ပါတယ် Twinkle website ကကျွန်တော်ကsubscribe လုပ်ထားတာပေါ့နော် every month ပတ်စံပေးရတယ် every year ပေးရတယ်သူတို့ subscribe လုပ်ပြီးတော့မှကျွန်တော်ကဒီထဲကစာတွေကိုလေးတွေကိုပြန်ပြီးတော့သင်ပေးတာဖြစ်ပါတယ်နော်သူတို့ကတော့ PowerPoint တွေတော့ပြင်ပေးထားတယ်ဒါပေမဲ့ကိုယ့်ဘက်ကိုပြန်ပြီးတော့ edit လုပ်ရတယ်ပြီးတော့ကိုယ့်ဘက်ကိုစာတွေကတော့အသစ်တွေဆိုတော့စာတွေအကုန်လုံးပြန်ဖတ်ရတယ်ပေါ့နော်စိတ်ဝင်စားစရာလည်းကောင်းပါတယ်အဲ့တော့မြန်မာကျောင်းသားတွေအတွက်ဘဝတုတရအောင်လို့ကျွန်တော်ကစူးစမ်းပြီးတော့ပြပြသွားပါမယ်နော် The stolen generations အဲ့တော့ဒီစာကိုသင်ရတဲ့ learning objectives ကိုပြပြမယ်နော် learning objectives ဆိုတာဘာလဲဆိုရင်ဒီစာကိုလေ့လာရတဲ့ရည်ရွယ်ချက်ကိုပြောတာဖြစ်တယ်နော်ရည်ရွယ်ချက်ကဘာလို့ဆိုရင် to explore the impact that British colonization had on the lives of Aboriginal and Torres Strait Islander peoples and to consider whether interactions had positive or negative effects. Okay, အဲ့တော့ဘာတွေကိုပြောနေရတော့ to explore လို့ဖို့ဒီအကြောင်းအရာတွေကိုရှာဖွေဖို့ပေါ့နော်ဒီ impact ကတော့တက်ရောက်မှုကိုပြောတာ that British colonization ဆိုတာဘာကိုပြောတာလဲဆိုတော့ဒီကျွန်တော်တို့မြန်မာပြည်ကလည်းဒီ Britain ရဲ့အောက်မှာကိုလိုနီဖြစ်ကြားရောက်ခဲ့ရတယ်နော် Britain ကနေပြီးတော့အုပ်ချုပ်တာကိုခံရတယ်အဲ့လိုပဲ British colonization လုပ်တဲ့နေရာတွေအနေနဲ့ဒီပေါ့နော် Australia မှာရှိနေတဲ့ indigenous people တွေတိုင်းရင်းသားရှေး Australian တွေပေါ့နော်သူတို့တွေတိုင်းရင်းသားတွေရဲ့
bawari on the lives of through a bawari boma blue tayamushiro the British colonization la lo de kama Britain ya twa bi yo tu mya ne ko twa che de kama the Aboriginal နဲ့ Torres Strait Islander ဒီကျွန်းမှာနေတဲ့သူတွေအဲ့လူတွေပေါ်မှာဘလို့တက်ရောက်မှုရှိလဲ impact အဲ့ဟာတွေကိုလေ့လာမှာ learning objectives ကအဲ့ impact က whether interactions အဲ့အချက်လက်တွေအဲ့ interactions တွေပေါ့နော်အဲ့ဒါတွေကဆိုရင်ကျွန်တော်တို့ positive ဖြစ်လား negative ဖြစ်လားဆိုတာကိုလုံးမှာပေါ့နော်ဒီ interaction ဆိုတာတုံ့ပြန်မှုကိုပြောတာเนาะအပြန်အလှန်အကျိုးပြုမှုတုံ့ပြန်မှုကိုပြောတာအဲ့တော့အဲ့ဒါတွေက positive effect လား negative effect လားဆိုတာကိုလေ့လာမယ်နောက်တစ်ခုက to investigate the lack of citizenship rights for Aboriginal peoples and Torres Strait Islander peoples in Australia ဒီ Australia မှာရှိနေတဲ့ဒေသခံလူမျိုးတွေပေါ့နော်သူတို့ရဲ့ Aboriginal peoples တွေရှိမယ် Torres Strait Islander peoples တွေရှိမယ်သူတို့တွေရဲ့ lack of citizenship rights နိုင်ငံသားတယောက်မှရှိရမယ့်အခွင့်အရေးတွေဆုံးရှုံးသွားတာဒီကို investigate လုပ်မယ်နော်စုံစမ်းမယ်စူးစမ်းမယ်ပေါ့နော်အဲ့တော့ဒီသူတို့ရဲ့ဒေသခံမူရင်းတိုင်းသားတွေကိုသူတို့မှရှိရမယ့်အခွင့်အရေးတွေမရှိတော့ဘူးဒီ Britain ကလာအုပ်ချုပ်တဲ့အခါမှာပြီးတော့ဘာတွေဖြစ်သွားတာတော့အဲ့ဒါတွေကိုလေ့လာမှာနော်ဒီ stolen generations ကဒီမှာဆိုရင် people ကပုံမှန်ဆိုရင် people ဆိုတာကိုကဘာလဲဆိုရင် person နဲ့ singular people က plural ပေါ့ဒီနေရာမှာတော့ peoples လို့သုံးထားတယ်။ဘာကြောင့်လဲဆိုတော့ the same nationality ဖြစ်တယ် the same country မှာနေတဲ့လူမျိုးလူတွေလို့ပြောချင်တဲ့အခါမှာကျွန်တော်တို့ people ကို s ထည့်ပြီးတော့ပြောလို့ရပါတယ်နော်။ Okay ပြည်သူလူတွေပေါ့နော်လူတွေအဲ့ဒါကိုပြောတာOkay အဲ့တော့ကျတော့ success criteria ဆိုတာဒီစာကိုလေ့လာပြီးတဲ့အခါမှာဘာတွေသိကြံခဲ့ဘာတွေသိပြီးကြံခဲ့တယ်ဆိုရင်ဒီ PowerPoint တစ်ခုလေ့လာတာ success ဖြစ်လေနော်မှတ်ကြောက်တရားမဲ့ဟာတွေပေါ့နော်စံတွေဘာတွေသိသွားတယ်ဆိုရင် success ဖြစ်မလဲဆိုတာကိုပြပြမယ် I recognize the negative impacts that British colonization had on the lives of Aboriginal and Torres Strait Islander peoples in relation to the stolen generations. The stolen generations နဲ့ပတ်သက်ပြီးတော့ Aboriginal Torres Strait Islander peoples တွေရဲ့ဘဝတွေကိုဒီ Britain ကလာပြီးတော့ British colonization လုပ်တာရဲ့တက်ရောက်မှုဟာ negative effect တွေပဲဖြစ်သွားတယ်ဆိုတာကို negative impact တွေပဲဖြစ်သွားတယ်ဆိုတာကိုတို့တွေက recognize ဖြစ်တယ်เนาะအသိမှတ်ပြုတယ်positive impacts of shield, negative impacts I recognize that in the recent past, Aboriginal and Torres Strait Islander peoples did not have citizenship rights in Australia. Through Australia, data can beသူတို့တွေမှာ citizen right မရှိဘူးအဲ့လိုမရှိတဲ့အတွက်ကြောင့်မလို့negative impacts တွေဖြစ်တယ်ပြီးရင်သူတို့ရဲ့ generations ကြီးကပျောက်ဆုံးသွားတယ်အခုခံရရတယ် stolen generations ကြီးကအဲ့ဒါတွေရဲ့ experience တွေကဘယ်လိုရှိလဲဆိုတာတွေကိုသိရှိသွားမယ်ဆိုရင်ဒီ PowerPoint ကြီးပြီးလို့သိရှိသွားမယ်နားလည်သဘောပေါက်သွားမယ်ဆိုရင်အဲဆိုရင်တော့ successful ပေါ့နော် success criteria အဲ့ဒါကိုပြောချင်တာနော်ဒါတွေကိုနားလည်သွားတယ်ဆိုရင်အဲ့တော့ဒါ learning objectives and success criteria ကိုပဲပြောရသေးတယ်ခုမှစပြီးတော့လေ့လာမယ် acknowledgement of countryအဲ့တော့ဒီ country ဒီမှာ Australia ကိုပြောနေတာပါเนาะအဲ့တော့သူ့ရဲ့ acknowledgement of country ရဲ့အတိအမှတ်ပြုမှုဝန်ခံသဘောတူမှုเนาะတုံ့ပြန်မှုအဲ့ဒါတွေကဘယ်လိုရှိလဲဆိုတာကိုအရင်ဆုံးစပြီးတော့ပြောပြတယ်အတိတ်ကိုမသွားခင်ပေါ့ we would like to acknowledge အတိအမှတ်ပြုပါပြီပေါ့our respect and honor towards Aboriginal and Torres Strait Islander elders, past, present, and future. You know, a take a cool leshy or future, Nagama Pinime, the Aboriginal Torres Strait Luri Gongo, respect Bivare, Yudi Bivare, honor Bivare, so we are Dima Bubabi. We acknowledge the stories, Turuma Pike stories, through the mind down community traditions, and living cultures of Aboriginal and
Torres Strait Islander သူတို့ရဲ့ယဉ်ကျေးမှုတွေ Islander peoples ရဲ့ယဉ်ကျေးမှုတွေကိုသူတို့ကအခုကျမှ acknowledge လုပ်တယ်အသိမှတ်ပြုတယ် and recognize their continuing connection and custodianship of the land နော်ဒီ Australia ကြီးကို custodianship ဆိုတာထိန်းသိမ်းစောင့်ရှောက်တာ guardian ကိုပြောတာနော်အုပ်ချုပ်တာသူတို့ keeper ဖြစ်တယ်ပေါ့နော်သူတို့နဲ့ဆက်ဆက်မှုရှိပါတယ်ဆိုတာမျိုး continuing connection ရှိပါတယ်ဆိုတာမျိုးအခုမှအသိမှတ်ပြုတာအရင်တော့သူများနိုင်ငံကိုသွားသိမ်းပြီးတော့သူတို့ကိုပြစ်ပယ်ထားခဲ့တာအဲ့ဒါတွေကိုအခုကျမှအခုနောက်ပိုင်းခေတ်ကျမှမလုပ်တာလို့ဆိုရင်သူတို့ကိုအသိမှတ်ပြုတယ်တောင်းပန်တာပေါ့နော်ပြန်ပြီးတော့တောင်းပန်တာတွေလုပ်တယ်Okay ဒီ Australia ကြီးอ่ะဒီ country ကြီးอ่ะဒီ Aboriginal နဲ့ Torres Strait Islander people နဲ့သက်ဆိုင်ပါတယ်လို့အတိမအခုမှပြုတာเนาะပြီးတော့ respect ပေးတယ် honor ပေးပါတယ်ပေါ့နော် Okay so who are the stolen generations အဲ့တော့ stolen generations ကြောင့်ပြန်ပြောပြမယ်အတိတ်ကိုပြန်သွားမယ် The stolen generations ဆိုတာ is a term အသုံးအနှုန်းလေးတစ်ခု term တစ်ခုဖြစ်တယ် used to refer to the tens of thousands of Aboriginal and Torres Strait Islander children who were forcibly removed from their families through race-based government policies that were implemented from 1910 to the 1970s. အဲ့တော့1910ကနေ 1970s ဒီပေါင်း60ကျော်ကြာတယ်ပေါ့နော်အဲ့ကာလအတွင်းမှာ implemented ဖြစ်တယ်ဆိုတာပြီးစီးဆောင်ရွက်အောင်လုပ်ခဲ့တာapply လုပ်ခဲ့တာ utilize လုပ်ခဲ့တာကိုပြောတာเนาะ implemented ဆိုတာအဲ့ဒီအချိန်မှာအကောင့်ထဲပေါ်ခဲ့တဲ့ policy တွေမူဝါဒတွေဘယ်လိုမူဝါဒတော့ဆိုတော့ government policy ဒီအစိုးရချမှတ်ခဲ့တဲ့ policy တွေကိုအဲ့အစိုးရချမှတ်တဲ့ policy ကလည်းဘာပေါ်မှာ base လုပ်ထားလဲဆိုရင် race base လူမျိုးရေးပေါ်မှာအခြေခံပြီးတော့ government policy ချထားခဲ့တယ်အဲ့ဒါဘာတွေလုပ်တာလဲဆိုတော့သူတို့က forcibly removed from their families ဒီကလေးတွေကိုဒီ Aboriginal နဲ့ Torres Strait Islander people တွေ Australia ရဲ့ဒေသခံလူမျိုးတွေပေါ့နော်သူတို့ရဲ့ကလေးတွေကိုမိသားစုကနေပြီးတော့ remove လုပ်လိုက်တာဘယ်လို remove လုပ်လဲဆိုရင် forcibly အင်အားကိုသုံးပြီးတော့အာဏာနဲ့နော်ဒီ policy တွေချပြီးအာဏာနဲ့သုံးပြီးတော့ကလေးတွေအများကြီး tens of thousands ဆိုအများကြီးနော်အများကြီးကိုသွားပြီးတော့မိဘတွေနဲ့ပေးမတွေးတော့ဘူးခွဲထုတ်လိုက်တာအဲ့ဒါကိုဘယ်လိုခေါ်လဲဆိုရင် stolen generations လို့ခေါ် the stolen generations ကလေးတွေကိုခွဲထုတ်ခံရတာ It is estimated that between 10% and 30% of all indigenous children were forcibly taken from their families during this period. This period was 1910 to 1970ကိုပြောတာအဲ့ဒီကာလအတွင်းမှာဒီ10%ကနေ30%လောက်အထိ indigenous children တွေဒီ Australia ရဲ့ဒေသခံတွေပေါ့နော်ဒေသခံလူမျိုးတွေသူတို့ရဲ့သားသမီးတွေကိုခွဲထုတ်ခဲ့တယ်နော် Okay, this forcible removal of children from their families သူတို့ရဲ့မိသားစုတွေကနေပြီးတော့ဒီဩဇာအာဏာကိုအသုံးပြုပြီးတော့ဖယ်ခဲ့တာ remove လုပ်ခဲ့တာဆိုရင် has left ဘာလို့ပဲကြံစီခဲ့လဲဆိုရင် a legacy of trauma and loss ဒဏ်ရာတွေအနာတရားတွေဆုံးရှုံးမှုတွေဒါမျိုးတွေပဲဖြစ်ခဲ့တာဒီ within Aboriginal and Torres Strait Islander communities မှာအဲ့အတိုင်းဝိုင်းမှာဆိုရင်ဘာတွေပဲကြံခဲ့တော့ဒီလိုကလေးတွေနဲ့မိသားစုတွေကိုခွဲထုတ်လိုက်တဲ့အတွက်ကြောင့်မလို့ trauma တွေရတယ် loss တွေဆုံးရှုံးမှုတွေကြံခဲ့တယ် throughout Australia နော်ဒီ Australia တခြားမှာဒါကြီးဖြစ်ခဲ့တယ်အဲ့ဘယ်ကာလတော့ဆိုရင်1910 to 1970s ကာလမှာဖြစ်တာနော် 20th century မှာဖြစ်ခဲ့တာ continues to perpetuate inequalities between indigenous and non-indigenous Australians today အခုချိန်ထိ indigenous Australians ရှိရ non-indigenous Australians ရှိဒေသခံတွေကတော့ခုနကပြောတဲ့ Aboriginal တို့ Torres Strait Islander တွေတို့ non-indigenous Australia တွေကတော့ဒီအခုတခြားနိုင်ငံတွေကနေရောက်လာတဲ့ဟာတွေပေါ့နော်သူတို့တွေကြားက perpetuate inequalities perpetuate ဖြစ်တယ်ဆိုတာဆက်လက်တည်တံ့တာပေါ့နော် carry on ဖြစ်တာဆိုတာမညီမျှမှုတွေကဆက်လက်ပြီးကိုခုချိန်ထိတည်တံ့တာဖြစ်နေတယ်နော်အဲ့ဒါရဘာကြောင့်လို့ဆိုတော့ဒီ government policy ကြောင့် race based government policy ကြောင့်
အဲ့တော့ကျွန်တော်တို့ဒီစာကိုဖတ်ပြီးတဲ့အခါမှာ acknowledge လုပ်တာအသိမှတ်ပြုတာပါလဲဆိုရင် this dark period of Australian history is to take a step towards healing those wounds အဲ့ဒဏ်ရာတွေအနာတရားတွေခုနကပြောတဲ့ trauma တွေ loss တွေကိုပြန်ပြီးတော့ heal လုပ်ပေးရနော်အဲ့လို heal လုပ်ပေးတာတွေကိုလည်းအသိမှတ်ပြုပေးတယ်Government policies of forced removals were in place between 1910 and 1969 so ခုနကပြောတဲ့ပေါင်း60အတွင်းမှာဆိုရင် but there are many stories of forced removals prior to and after these dates ဒီမှာတော့ဘာလို့တရားဝင်လုပ်ခဲ့တာတော့1910 to 1969လို့ပြောပေမဲ့အဲ့ဒီမတိုင်ခင် prior to နဲ့ after မှာလည်းအဲ့လိုတွေလုပ်ခဲ့ story တွေပြန်သိရတယ်နော်Okay ဒါတွေကတော့ student generation ဆိုတာဘာလဲဆိုတဲ့သူ့ term ကိုပြောပြတာဖြစ်ပါတယ်အကြမ်းပြပြန်ပြီးတော့အနှစ်ချုပ်ရရင် student generation ဆိုတာဒီ Australia ရဲ့ indigenous people တွေဖြစ်တဲ့ Aboriginal နဲ့ Torres Strait Islander people တွေရဲ့မိသားစုတွေကကလေးတွေကိုခွဲထုတ်လိုက်တာမိသားစုနဲ့မဆက်သွယ်ရအောင်လို့အဲ့လိုမျိုးခွဲထုတ်လိုက်တဲ့အတွက်ကြောင့်မလို့ဘာတွေပဲကြံခဲ့လဲဆိုရင် the legacy of trauma loss ဒါတွေပဲကြံခဲ့တဲ့အဲ့ communities မှာနော်အခုချိန်ထိလည်းဘာဖြစ်သွားလဲဆိုရင် indigenous နဲ့ non-indigenous Australians တွေကအခုချိန်ထိ perpetuate inequalities မညီမျှမှုတွေရှိနေတော့မဲ့ဖြစ်ပါတယ်အခုချိန်ထိလည်းသူတို့ပြန်ပြီးတော့သူတို့ရဲ့စိတ်ဓာတ်တွေကို heal လုပ်ပေးနေရတယ်ပေါ့နော်အဲ့တော့ stolen generation ဆိုတာ term တစ်ခုပါအဲ့ဒီရမယ်လို့ထင်ပါတယ်နော်နားမလည်တာရှိရင်လည်းကျွန်တော်ကို comment တွေကနေပြီးတော့မေးလို့ရပါတယ်ကျွန်တော်ရဲ့ website ကနေတစ်ဆင့်လည်းမေးလို့ရတယ် YouTube ကနေတစ်ဆင့်လည်းမေးလို့ရတယ် Facebook ကနေတစ်ဆင့်လည်းမေးလို့ရတယ်နော်မြန်မာ teacher ဆိုပြီးတော့ရှာလိုက်ပါနော် Okay အဲ့တော့ဆက်ပြီးတော့နောက် term တစ်ခုကိုလေ့လာမယ်နောက် term တစ်ခုကဘာလဲဆိုရင် cultural assimilation cultural assimilation ဆိုတာဘာလို့ cultural ဆိုတာဒီကျမတို့ရဲ့ယဉ်ကျေးမှုတွေနဲ့ဆိုင်တာကိုပြောတာ assimilation ဆိုတာအဝင်ဝင်ကြဖြစ်အောင်နေတာအဝင်ဝင်ကြဖြစ်အောင်လုပ်လိုက်ခြင်းကိုပြောတယ်နော်အဲ့တော့ယဉ်ကျေးမှုတစ်ခုသူတို့ရဲ့ရိုးရာဓလေ့ထုံးတမ်းတဲ့အညီယဉ်ကျေးမှုတစ်ခုဟာအဝင်ဝင်ကြဖြစ်သွားခြင်းဆိုတာဥပမာပြပြရရင်ဒီကျမတို့လိုနိုင်ငံခြားရောက်နေတဲ့ဗမာတွေပေါ့နော်ဗမာတွေကဗမာစကားမပြောတော့ဘူးဗမာအစားတောက်တွေမစားတော့ဘူးဗမာယဉ်ကျေးမှုလည်းမလိုက်နာတော့ဘူးအဲ့လိုမျိုးဖြစ်သွားနိုင်တယ်။ဘာကြောင့်လဲဆိုတော့နိုင်ငံခြားမှာအနေကျသွားတဲ့အခါမှာမိဘတွေကလည်းဗမာစကားမသင်ပေးတော့ဘူးဗမာစကားကလေးတွေကမပြောတတ်တော့ဘူးဆိုရင်သူတို့ရဲ့ generation အဆက်ဆက်က culture ပျောက်သွားတယ်ဗမာ culture ပျောက်သွားပြီးတော့သူတို့ရောက်နေတဲ့နိုင်ငံရဲ့ culture တစ်ခုကိုလက်ခံလိုက်ပြီးအဲ့ဒါဆိုရင်အဲ့ဒါဟာ natural cultural assimilation ဖြစ်တယ်။သဘာဝအတိုင်းဖြစ်သွားတဲ့ assimilation ပေါ့နော်။ဝင်ကြဖြစ်သွားခြင်းပေါ့။အခုဒီနေရာမှာကတော့ဒီ Australia ရဲ့ Aboriginal နဲ့Torres Strait Islander people တွေကတော့သူတို့ကဘာလုပ်ခံရအောင်ဆိုရင် force ကိုသုံးပြီးတော့ဖြစ်တာမလို့သူတို့ဟာဆိုရင် force cultural assimilation ဖြစ်တယ်ပေါ့နော်အဲ့တော့ဒီမှာ term တစ်ခုထပ်လေ့လာရမယ် cultural assimilation ဆိုတာဘာလဲ cultural assimilation ဆိုတာ is the process ဖြစ်စဉ်တစ်ခုပေါ့ of one cultural group taking on the characteristics of another cultural group by adopting their values behaviors and beliefs အဲ့တော့ cultural assimilation ဆိုတာဘာလဲဆိုရင်ဒီတခြားကိုရောက်သွားတဲ့နေရာတခုเนาะကိုယ့်ရဲ့ပတ်ဝန်းကျင်တစ်ခုရဲ့ values တွေသူတို့ဘာတန်ဖိုးထားတော့သူတို့ရဲ့တန်ဖိုးထားတဲ့အရာတွေ behaviors အပြုအမူတွေ and beliefs ယုံကြည်မှုတွေအကုန်လုံးကကိုယ့်စီမှာပြန်ပြီးတော့အဝင်ဝင်ကြဖြစ်သွားတာเนาะထက်ထဲကျသွားတာမျိုးเนาะ one cultural group နဲ့တော့ one cultural group နဲ့က characteristics တွေတွားပြီးတော့တူညီမှုအဝင်ဝင်ကြဖြစ်မှုကိုအဲ့ဒါကို cultural assimilation လို့ခေါ်တယ်เนาะအဲ့တော့ assimilation ကခုနကပြောသလိုnaturally လည်းဖြစ်နိုင်တယ်เนาะတဘာဝအားဖြင့်လည်းဖြစ်နိုင်တယ် or it can be enforced ဒီဘောနော်ဩဇာအာဏာကိုသုံးပြီးတော့လည်းလုပ်နိုင်တယ်ပေါ့နော်အဲ့တော့နှစ်မျိုးဖြစ်နိုင်တယ် during the first half of the 20th century လို့ပြောလိုက်ရင်1900ရဲ့1900ကိုပြောပါဘောနော်1900ကနေပြီးတော့1999အထိပေါ့နော်အဲ့ဒါမျိုးကိုပြောတာအဲ့ half of the 20th century ဆိုတော့တဝက်လောက်ပေါ့အဲ့တဝက်လောက်အတွင်းမှာဒီ Australian government က began introducing laws စပြီးတော့ခုနကပြော1910လောက်မှာနော်အစောပိုင်းလောက်မှာစပြီးတော့ဥပဒေတွေကို introduce လုပ်လာတယ်စမိတ်ဆက်လာတယ်
အဲ့ဥပဒေတွေကဘာလို့ဆိုတော့ပြောခဲ့တယ်နော် race based လို့ပြောထားတယ်လူမျိုးရေးပေါ်မှာအခြေခံပြီးတော့ government policies တွေချခဲ့တာအဲ့ဒီ laws တွေကိုလုပ်ထားတယ် to create a uniform white Australian society ဒီ British က colonization လာလုပ်တယ် Australia မှာအဲ့လိုလုပ်တဲ့အခါမှာ okay သူများနိုင်ငံကိုလည်းလာသေးတယ်သူကအဲ့မှာရှိတဲ့ဒေသခံတွေကဒီလိုပုံစံတွေမကြိုက်ဘူးတို့တွေက white Australian society ပဲလုပ်မယ်အဲ့အတိုင်းဝိုင်းကြီးပဲလုပ်မယ်ဆိုပြီးတော့စပြီးတော့ policy တွေချမှတ်တယ် rule တွေ laws တွေတွားပြီးတော့ချမှတ်တယ်နော်1910 လောက်မှာစတာအဲ့လို new policies တွေကဘာလို့တုံးဆိုရင် these new policies allowed the government to forcibly remove အဲ့မှာ force ကိုတုံးပြီးတော့ remove လုပ်လိုက်တယ်ဖယ်ရှားတယ် Aboriginal နဲ့ Torres Strait Islander children တွေကိုကလေးတွေကို from their communities သူတို့ရဲ့ communities ကနေဖယ်ရှားလိုက်တယ်ဒါကြောင့်မလို့ so they could be integrated into white society ဒီ white society ဆိုအဖြူအတိုင်းဝိုင်းထဲမှာလာပြီးတော့ integrated ဆိုတာပေါင်းနိုင်မယ်ပေါ့ကလေးတွေကိုခွဲထုတ်လိုက်ပြီးတော့အဖြူတွေနဲ့ပြန်ရောခိုင်းလိုက်တယ်အဖြူမိသားစုတွေကိုမွေးစားခိုင်းတယ်ကြီးလာတဲ့အခါမှာအဖြူတွေနဲ့ပေးစားမယ်ပေါ့အဲ့လိုကနေပြီးတော့အဖြူ society ဖြစ်လာမယ် Australia ရဲ့တစ်ခုလုံးက white Australian society ဖြစ်သွားမယ်ဆိုပြီးတော့သူတို့ကအဲ့လို uniform ဖြစ်အောင်လုပ်ပြလိုက်တာနော်အဲ့ဒါကို cultural assimilation လို့ခေါ်တယ် this was a process of forced cultural assimilation ဖြစ်ပါတယ်နော်Okay အဲ့တော့ဆက်ပြီးတော့လေ့လာရအောင် cultural assimilation သိပြီးသွားပြီဆိုရင်နော်နောက်တစ်ခုက why were children taken away ခုနက PowerPoint slide တစ်ခုမှာဗာပြောခဲ့ရတော့ PowerPoint slide တစ်ခုမှာတော့ကျွန်တော်တို့ကဒီ term လေးတစ်ခုပြောခဲ့တယ်နော် stolen generation ရဲ့ term လေးတစ်ခုကိုပြောခဲ့တယ်အခုဆက်ပြောမှာကခုနကထပ်ပြီးနောက်တစ်ချက်ပြောခဲ့တာ cultural assimilation ဆိုတာဗာလဲပြောခဲ့တယ် okay stolen generation cultural assimilation ပြောပြီးတဲ့ခါမှာအခုဒီ slide ကိုပြောမှာဘာလို့ကလေးတွေကိုပဲရွေးပြီးတော့ taken away လုပ်လိုက်တာဟုတ်နော် why were children taken away ဘာလို့ကလေးတွေကိုခေါ်သွားတာ children were taken from their families under a misguided assumption that their lives would improve if they became part of white society ဒီကလေးတွေကဒါwhite society ကိုရောက်လာရင်ငါတို့တို့အဖြူတွေဖြစ်လာမယ်ဆိုရင်သူတို့ရဲ့ life ကပို့ပြီးတော့ကောင်းလာမယ် improve ဖြစ်လာမယ်ဆိုတော့ misguided ဆိုတာလွဲညွှန်ကြတာပေါ့နော် misguided ဆိုတာဆုံးဖြတ်ချက်အလွဲကို assumption ဆိုတာယူဆချက်လက်ခံမှုဆုံးဖြတ်ချက်အလွဲကိုသူတို့ကလက်ခံထားတာဒါကြီးကငါတို့ရဲ့ white society ပိုတိုးတက်လာမယ်ဒီကလေးတွေကပိုတိုးတက်လာတယ် white society ထဲမှာရောက်တယ်ဆိုတော့ misguided assumption အောက်မှာသူတို့ကခေါ်ဆောင်ခြင်းခံရတာအဲ့လို approach ကြောင့်လို့ this approach was founded on the assumption that white culture was superior to indigenous culture အဲ့တော့ assumptions ဆိုတာယူဆချက်ကိုပြောနေတာဒီလိုမျိုး approach လုပ်တယ်ဒီလိုမျိုးချင်းကပ်တာဆိုရင် was founded on the assumption ယူဆချက်ပေါ်မှာအခြေခံတယ်အဲ့ယူဆချက်ကဘာလဲဆိုရင် white culture ဖြူတွေရဲ့ culture ဟာဆိုရင်သူတို့ဒီ Australia indigenous ဒေသခံတိုင်းရင်းသားတွေရဲ့ culture ချက်ပို့ပြီးတော့ superior ဖြစ်တယ်တာလို့မြင့်တယ်ဆိုတဲ့ယူဆချက်ကြောင့်မလို့ okay ငါတို့လိုအဖြူပဲလို့အဖြူ society ပဲလို့အဖြူတွေပိုဖြစ်အဖြူတွေဖြစ်လာရင်ပိုပြီး improve ဖြစ်လာမယ်ဆိုရင်အဲ့လို misguided assumption အောက်မှာကလေးတွေကိုခေါ်သွားခြင်းခံရတယ်နော်Okay ဆက်ပါမယ်နော်နည်းနည်းနေတိတ်မကောင်းတော့ခဏနာစီးနေတော့ပြန်ပြီးတော့ဆက်သွားရအောင် Another reason for the forced removal of children was not reason တခုက first reason ကတော့ခုနကတော့အဖြူ society ကပို့ပြီးတော့မြင့်တယ် superior ဖြစ်တယ်ဆိုရဲ misguided assumption အောက်မှာကလေးတွေကိုခေါ်သွားတယ် now another reason ကတော့ဘာလဲဆိုရင်for the first removal of children was to try to eradicate လုပ်ပြမယ်ပေါ့နော် eradicate ဆိုတာလည်းအမြင့်ပြအောင်လုပ်ဖြစ်တာပဲ the original and the Aboriginal and Torres Strait Islander culture ဒီ Australia ရဲ့ indigenous culture ကြီးတစ်ခုလုံးကို
Those who were removed from their communities, through their communities, were expected to marry white people and have children. Through white people in the married yellow woman, and then be have children. Therefore, leading to the gradual eradication eradicate of Aboriginal and Torres Strait Islander bloodlines. With these policies in place, it was generally believed that Aboriginal and Torres Strait Islander peoples would assimilate and also assimilate and their traditional cultures would eventually die out. Now, so Marodi, through a Yuya Golunga, Chaukan Dame, the Dame, no? And I jump below, the lady will call to our Jim. No, dark lady will call to our John Pipi, set One children. Policies focused on taking children away because they were considered more compliant and adaptable than others. But clearly over clearly over which your quarter so clear sura miado Luigi popio adapted near the Puma tapo janere, now the poor compliant populated popio like young bushi, no, I do you side the jam clearly quarter pete. ဥပမာလေးနဲ့ပြောရရင်ကျမတို့လိုအရွယ်တွေကတကယ်ကြောက်သွားတဲ့အခါပါဆိုရင်သူတို့ရဲ့ culture ကို assimilate ဖြစ်ဖို့ကအတော်လေးခက်ခဲတယ်နော်ကျမဆိုလည်းဒီမှာရောက်တရားကြာပြီပဲဒီက culture ကိုတော်တော်နဲ့adapt ဖြစ်ဘူးပေါ့နော်အခုချိန်ထိလည်းဗမာအစားအစာပဲစားရဗမာစကားပဲပြောတယ်တကယ်ကြောက်မှဒီလိုပဲဒါရဘာဖြစ်တာလို့ဆိုတော့လူကြီးဖြစ်နေတော့တော်ရုံတဲ့adapt ဖြစ်ဘူးကလေးကြအဲ့လိုမဟုတ်ဘူးเนาะကလေးတွေကြပို့ပြီးတော့ adapt ဖြစ်လေတယ်ပို့ပြီးတော့လိုက်ရောမှုနဲ့ပို့ရှိတယ်ဆိုတော့ကလေးတွေကိုခေါ်ထုတ်ရတာပို့ပြီးတော့လွယ်တယ်ပေါ့နော်အဲ့တော့ Aboriginal နဲ့ Torres Strait Islander တွေကဆိုရင်ဘလူလူတွေကိုသူကရွေးချယ်ခေါ်ထုတ်လဲဆိုရင် mixed heritage ကိုเนาะရိုးဆက်နေတဲ့ဟာတွေပေါ့နော် Aboriginal Torres Strait Islander white percentage white parentage ဆိုတာကျတော့မိဘမျိုးရိုးကိုပြောတာအဲ့လိုမျိုးဆက်နေတဲ့သူနဲ့အသားလက်တဲ့သူ lighter skin သမားတွေကိုဆွဲခေါ်ထုတ်သွားတယ် were particularly vulnerable to removal เนาะသူတို့ကိုအဓိကဆွဲခေါ်ထုတ်တယ်ဘာကြောင့်လဲဆိုတော့ it was assumed that they would adapt to white society ပို့ပြီးတော့ white society မှာပို့ပြီးအဝေခွေကြဖြစ်မယ်လို့ထင်တဲ့အတွက်ကြောင့်မလို့အဲ့လို mixed heritage တွေကိုပို့ပြီးတော့ဆွဲခေါ်ထုတ်သွားတယ်เนาะ that they would adapt to white society more easily due to their lighter skin. သူတို့ရဲ့အသားရပို့ပြီးတော့လက်တဲ့အတွက်ကြောင့်မလို့သူတို့ကိုဆွဲပြီးတော့ဒီကလေးမျိုးတွေကိုရွေးချယ်ပြီးတော့ခေါ်ထုတ်တာဖြစ်တယ်နော်နောက်တစ်ခုကတော့ what happened to the children who were taken away ပေါ့နော်ဒီလိုခေါ်ထုတ်ခံရတဲ့ကလေးတွေမှာဘာဖြစ်သွားတော့ဘာအကျိုးရလဒ်တွေဖြစ်သွားတော့ဆိုရင် children who were taken from their families were taught to reject their indigenous heritage သူတို့ရဲ့အမွေတွေသူတို့ရဲ့ရိုးရာတွေ heritage တွေအကုန်လုံးကိုမလုပ်ခိုင်းတာလို့ဆိုရင်အဲခေါ်ထုတ်ခံရတဲ့ကလေးတွေကို reject လုပ်ဖို့တင်ပေးတယ်နော် reject လုပ်ဖို့တင်ပေးရလက်တင်မခံတော့ဖို့တင်ပေးတယ်ပေါ့နော် reject ဆိုဖယ်ရှားပစ်ဖို့ပြောတာပါနော်အဲ့ဒါမျိုးကိုသူတို့ရဲ့ဒီသူတို့လက်ခံထားတဲ့အိမ်ကတင်တယ် heritage ဆိုတာအမွေနစ်တွေကိုလို့ဖြတ်စည်းပစ်ဖို့ဖြတ်ပစ်ဖို့ they were forced to learn and use English and weren't allowed to speak their own languages သူတို့ရဲ့ indigenous language တွေကိုမသုံးခွင့်မပေးတော့ဘူး English စကားကိုပဲပြောရမယ်ဆိုပြီးတော့တင်တယ်ပေါ့နော် Contact with family was strictly forbidden သူတို့ရဲ့မိသားစုတွေနဲ့ဆက်သွယ်မှုကို strictly forbidden ဆိုတော့လုံးဝတားမြစ်တယ် Many children had their names changed အကြောင်းမလို့
အများစုကလည်းသူတို့ရဲ့နာမည်တွေကိုလည်းနာမည်တွေကအစပြောင်းပြလိုက်တယ် Some children were adopted by white families တချို့ကလေးလေးတွေကိုတော့ white family တွေကမွေးစားတယ်ဒါပေမဲ့အများစုကဘယ်တွေကိုပဲသွားအောင်ဆိုရင်ဒီသာသနာပြုစခန်းတွေမိဘမဲ့ဂေဟာတွေမျိုးတွေပဲသွားတယ် most were placed in homes or missions တွေပဲသွားတယ် where they were trained to be domestic servants ဘယ်လို train လုပ်ခံအောင်ဆိုရင်ချိန်ကြရင်အိမ်စီတွေဖြစ်ဖို့နော် domestic servants တွေ and stockman တွေ stockman ဆိုတာမွေးမြူရေးခြံလုပ်သားတွေလုပ်ဖို့အတွက်သူတို့အဲ့လိုပုံစံမျိုးနဲ့မွေးမြူတယ် for and paid labor ပတ်စံနဲ့မပေးဘူးပေါ့နော်အဲ့လိုမျိုးပတ်စံနဲ့မရအောင် they were released when they turned 18 session တွေမှာသူတို့ကိုလွတ်ပေးတယ်ပေါ့နော်As a result of these traumatic experiences ဒီလို trauma ရစေတဲ့စိတ်ဒဏ်ရာရစေတဲ့အတွေ့အကြုံတွေကြောင့်မလို့ those children who were taken from their family suffered great loss ဆုံးရှုံးမှုအကြီးမားကိုခံစားရတယ်bad dates and places သူတို့ရဲ့မွေးရက်တွေ places မွေးတဲ့နေရာတွေကို were not recorded မှတ်သားပေးထားတာမရှိတော့ဘူး which meant ဒါဘာလို့ဆိုလိုအောင်ဆိုတော့ that many children who were taken from their homelands သူတို့ရဲ့ homelands တွေကနေပြီးတော့သူတို့ family တွေကနေပြီးတော့ခေါ်ထုတ်ခံရတဲ့ကလေးတွေကဆိုရင်they lost all connection to family and heritage သူတို့ရဲ့အမွေအနှစ်တွေဖြစ်တဲ့မိသားစုတွေနဲ့ဆက်သွယ်မှုကလည်းလုံးဝ loss ဖြစ်သွားတယ် with their identity လည်း loss ဖြစ်သွားတယ် land သူတို့ရဲ့ညီ language သူတို့ဘာသာ and culture သူတို့ရဲ့ရိုးရာတွေကဆိုရင် lost forever လုံးဝပျောက်သွားတယ် It is important to remember that these events took place in our recent past and that the stolen generation survivors are still alive today. ဒါရအခုတိတ်မကြသေးတဲ့ကာလနော် 20th century မှာနေဖြစ်ခဲ့ပြီးတော့ဒီလူတွေက survivor တွေလွတ်မြောက်လာတဲ့လူတွေရှိသေးတယ်အဲ့ဟာတွေကအခုချိန်ထိ stay alive today ဆိုတာကိုသိထားရမယ် Many of whom are still searching for their parents and siblings သူတို့ရဲ့မိသားစုတွေ siblings တွေနော်အဲ့ဟာတွေကိုလည်းအခုချိန်ထိရှာနေကြတော့ပဲအဲ့တော့ intergenerational trauma ဒီမျိုးစဉ်ဆက်ရသွားတဲ့ trauma ပေါ့နော်စိတ်ဓာတ်ရတယ် The experiences of the stolen generations have had devastating impacts on Aboriginal and Torres Strait Islander communities throughout Australia ဒီ Australia မှာရှိနေတဲ့ဒီ Aboriginal နဲ့ Torres Strait Islander တွေရဲ့အတိုင်းအဝိုင်း communities ကြီးပေါ်မှာဘာဘလို့ impact တွေရတယ်ဆိုရင် devastating impacts မျိုးတွေရတာပေါ့နော်လုံးဝယူကျုံးမရဖြစ်လောက်အောင်ဆုံးရှုံးမှုပေါ့နော်ပျက်စီးသွားမှုတွေအဲ့လို experience တွေရတယ်အဲ့ဒါဘာတွေလဲဆိုတော့ဘလို့လူတွေမှာရလဲဆိုရင် those who experience forced removal as children ကလေးဘဝတွေရတယ်ပြီးတော့ခွဲထုတ်ခံရတဲ့သူတွေသူတို့ရဲ့ families တွေပြီး their descendants တွေနော် their descendants ဆိုသူတို့ရဲ့သားစဉ်မြေဆက်တွေထိခံရတယ် The negative impacts have become intergenerational ဒီ negative impacts ဟာဆိုရင်မျိုးတစ်ဆက်တည်းဖြစ်တာမဟုတ် intergenerational ဆက်ဖြစ်ခံရတယ် with all three groups experiencing high rates of depression ဒါကြောင့်မလို့ဒီ Aboriginal နဲ့ Torres Strait Islander တွေဆိုရင် depression အရေးရတယ် anxiety နော်စိုးရိမ်ပူပန်မှုတွေ post traumatic stress တွေ suicide ဆိုကိုတက်တည်ရတယ်လည်းများတယ် poor health and social economic outcomes တွေနော်လူမှုအတိုင်းဝိုင်းဒီ social economic မှာလည်းသူတို့ကဘာဖြစ်လဲဆိုရင်အဲ့လိုပေါ်တွေမှာလည်းဘာပေါ့နော်မကောင်းတာတွေဖြစ်တာပေါ့နော်လို့ဖြစ်တာတွေရှိတယ်ဒါတွေကဘာကြောင့်လဲဆိုရင် intergenerational trauma ကြောင့်ဖြစ်တယ်နော် loss of family ကြောင့်ဆက်သွားမယ် in Aboriginal and Torres Strait Islander cultures မှာဆိုရင်ကလေးတွေဒီ
သူတို့လူမျိုးတွေရဲ့ကာချာမှာကလေးတွေကိုသူတို့ကဘာလို့ထားလဲဆိုရင်အလေးနဲ့ထားတယ် children are considered sacred and kinship systems help to bind communities together သူတို့ communities တွေချိတ်ဆက်ပြီးပေါ့နော်အဲ့ကလေးတွေပေါ်မှာသူတို့ကဖြစ်တော့ဆိုရင်အားထားတယ်အလေးထားတယ်နော်အဲ့ဒါလေးကိုပြောတာပါဒေတာတော်ဆက်မှုကိုသူတို့လေးထားတယ်when the children were taken အဲ့လိုသူတို့လေးထားတဲ့ကလေးတွေကခေါ်ဆောင်ခြင်းခံရတဲ့အခါမှာဆိုရင် family ties was severed and kinship was lost သူတို့ရဲ့ဒေတာတော်ဆက်မှုကလည်းပျောက်ဆုံးသွားတယ်ပြက်လက်သွားတယ် family ties တွေကလည်းပြက်လက်သွားတယ်နော် severed နော် Some stolen generation survivors have been able to reconnect with their families. တချို့သူတွေကတော့ပြန်ပြီးတော့ reconnect လုပ်နိုင်တယ်ပြန်ပြီးချိတ်ဆက်လိုက်နိုင်တယ် but many have not အများစုကတော့မချိတ်ဆက်နိုင်ဘူး Those who have not been able to reunite with family သူတို့မိသားစုနဲ့ပြန်ပြီး reunite မလုပ်တဲ့သူတွေကဆိုရင်အခုချိန်ထိ they feel lost ဆုံးရှုံးမှုကိုခံစားရတယ်နော် and mourn the loss of the life ဘဝတစ်လျှောက်လုံးမှာပူဆွေးတော့ကိုင်နေရတယ် that was taken away from them နော်သူတို့ဘဝမှာသူတို့ရဲ့ဆွေမျိုးတွေလည်းပြန်မတွေ့ရတော့သူတို့မိဘအတိုင်းဝိုင်းတွေလည်းမတွေ့ရတော့နော် identity loss ဖြစ်သွားတဲ့အတွက်ကြောင့်မလို့သူတို့ကတဘဝလုံး feel loss ကိုဖြစ်ရတယ်နော်အဲ့တော့ဒီမှာဆိုရင်healing foundation က2020ကျမှလုပ်ထားတာအဲ့2020မှာa report ကထွက်လာတယ် released by the Healing Foundation in 2020 found that stolen generation survivors stolen generation တွေလွတ်လာတဲ့သူတွေရဲ့ report ပေါ့နော် and their descendants သူတို့ရဲ့သားစဉ်မျိုးဆက်သူတို့ရဲ့ report ထွက်လာတယ် stay experience သူတို့အခုချိန်ထိအဲ့ဟာ experience ဖြစ်နေတယ်တွေ့ကြုံဖြစ်နေတယ် greater disadvantage across a range of life indicators when compared to both other Aboriginal and Torres Strait Islander people and then indigenous Australians နော်သူတို့ရဲ့ healing ကတရား experience တွေကမတူသူတို့ကမိသားစုတွေမတွေ့ရတဲ့သူတွေကဆိုရင်ပို့ပြီးတော့ခံစားကြရတယ် Okay ဒါကတော့ loss of family ကိုပြပြတာ ဆက်ရမယ်ဆိုရင် loss of tradition သူတို့ရဲ့ရိုးရာပျောက်သွားတာအကြောင်းဆက်ပြောတယ် removal of several generations of children from Aboriginal and Torres Strait Islander communities has disrupted the transfer of knowledge from one generation to the next သူတို့ကအဲ့လိုဖယ်ရှားခံရတဲ့အတွက်ကြောင့်မလို့သူတို့ရဲ့လူကြီးတွေကနေပြီးတော့လူငယ်တွေကိုgeneration to generation knowledge တွေဘ ഹുတုတတွေပေးရရင်အကုန်လုံးကဖြစ်သွားလဲဆိုရင်ဒီအနှောက်ယှက်ခံရတယ်ပေါ့နော် disrupted ဖြစ်သွားတယ် It is customary for Aboriginal and Torres Strait Islander customary ဆိုတာဘာကိုပြောရလဲဆိုရင်သူတို့ရဲ့ delay ထုံးတမ်းပေါ့နော် delay ထုံးတမ်းထုံးစံကတော့ဘာလဲဆိုရင်ဒီလူကြီးတွေကဆိုရင် to pass on their traditions culture and history ရိုးရာတွေရည်ကြည်မှုတွေသမိုင်းကြောင်းတွေကို through songs and storytelling ပုံပြင်လေးတွေပြောပြတယ်ချင်းလေးတွေဆိုပြပြီးတော့သူတို့ရဲ့ knowledge လေးတွေကိုဖြန့်ဖြူးတာဖြစ်တယ်အဲ့လိုတွေလုပ်ခွင့်မရှိတော့ဘူးကလေးတွေကခေါ်ထုတ်ခံသွားတော့လေThese dreaming stories convey important information about the land, laws, and responsibilities of the community. ဒီအတိုင်းဝါရဲ့တာဝန်ဝတ္တရားတွေသူတို့ရဲ့ laws တွေ land တွေနော်ဒါအကုန်လုံးဟာဆိုရင်ခုနကသူတို့ပြောနေရှိတဲ့ stories လေးတွေကနေပြီးတော့ convey လုပ်သွားတာပြောင်းလဲယူပေးတာဖြစ်တယ်အဲ့ information တွေအကုန်လုံးကအခုကလေးတွေမရှိတော့မပေးနိုင်တော့ဘူး Much of this information has been lost because the adults in the community were unable to pass on the knowledge to their children. ကလေးတွေကိုပေးခွင့်မရှိတော့ဘူးကလေးတွေကခိုးခံရတဲ့အတွက်ကြောင့်နော်
loss of tradition ပြီးသွားပြီခုဆက်သွားမှာ loss of language သူတို့ရဲ့ဘာသာစကားကလည်းပျောက်သွားတယ်အရင်တော့ကဒီ indigenous people တွေသူတို့မှာ250 indigenous languages ပြောတယ် Australia မှာလေ before the Europeans arrived and colonized သူတို့ British တွေလာပြီးတော့ Europeans တွေလာပြီး colonize မလုပ်ခင်မှာ150ဘာသာစကားရှိတယ် Today only 120ပဲကျန်တော့တယ်အဲ့ဒီမှာ of these more than 100 are considered endangered ဒီအဲ့ဒီမှာ100လောက်က endangered ဖြစ်သွားပြီနော် endangered ဖြစ်တယ်ဆိုတာအဲ့ဒီဖြစ်သွားပြီပျောက်ဆုံးမှုဖြစ်သွားပြီ and only 30 indigenous languages are used အခုတော့သုံးတာကတော့ဘာသာစကား73မျိုးလောက်ပဲသုံးတော့တယ် and spoken by children နော်ကလေးတွေပြောနိုင်တော့တာ73ခုလောက်ပဲရှိပါတယ်အဲ့လို loss of language ကဆိုရင် can be directly attributed ဖြစ်တယ်ဆိုတာဒီမှတ်ယူလို့ရတယ်ပေါ့နော် government policies of assimilation ဒီလိုအဝေးကြဖြစ်အောင်လုပ်ခဲ့တာဒီ government က cultural assimilation လုပ်လိုက်တဲ့အတွက်ကြောင့် loss of language ဖြစ်သွားတယ် and the forced removal of Aboriginal and Torres Strait Islander children from their families အဲ့လို forced removal လုပ်ခဲ့တယ် where they were banned from speaking any language other than English စာလွဲကျန်တာပြောခွင့်မပေးတော့တဲ့အတွက်ကြောင့်သူတို့ language ကလည်းပျောက်ဆုံးသွားတယ်အဲ့တော့ဒီ assimilation ကြီးခုနကပြောခဲ့တဲ့ cultural assimilation ကြီးကဘယ်တော့မှရပ်သွားတော့ဆိုတော့ when did assimilation policies end assimilation policies ကဆိုရင် were formally တရားဝင်ရပ်သွားတာပေါ့ abolished in 1973တို့1983ခုနှစ်ကြာမှသူကဖြစ်သွားလဲဆိုရင် abolish ဖြစ်သွားတယ်နော်ဖြတ်သိမ်းခံရရတယ်ပေါ့Those indigenous people who were living in homes and missions were forced to leave. And missions to indigenous people they moved into towns where they were expected to adopt white cultures and ideas. White culture ideas they would expect the vast majority had lost their indigenous identity. First, they lost their indigenous identity and language. As such, could not return to country. What has the government done to help? Government of high low 1980 ရောက်မှာ government established a link up service ဆိုပြီးပြန်ပြီးချိတ်ဆက်တဲ့ service တခုလုပ်ပေးတယ်အဲ့ဟာ they help families affected by the stolen generations find each other stolen generation ကြောင့်ဖြစ်ခဲ့တဲ့မိသားစုတွေကိုပြန်ပြီးတော့ရှာဖွေပေးတယ်ပေါ့နော် in 1997လောက်ကြာတော့ the bringing them home report was submitted to parliament ကိုသူတို့ရဲ့ report ကိုတင်ပြတယ် clearly acknowledging that removing Aboriginal and Torres Strait Islander children from their families was a breach of fundamental human rights အဲ့တော့အဲ့ဒီမှာဘာကိုတင်ပြလိုက်တော့ဆိုတော့ဒီ Aboriginal နဲ့ Torres Strait Islander children တွေကိုဖြတ်တောက်ခဲ့တာ breach of ဖြတ်တောက်လိုက်တာနော်ဖြတ်တောက်လိုက်တာဆက်ဆံမှုကျဲအောင်လုပ်လိုက်တာကိုပြောတာ fundamental human rights အဲ့ဒါဆိုရင် fundamental human rights ကိုဖြတ်တောက်လိုက်တယ်လို့ဖြည့်ဆည်းလိုက်တယ်လို့ဖြစ်တယ်နော်သူတို့ရဲ့ human rights ကို recommendations in the report included providing financial compensation for victims of the stolen generations အဲ့ဒါမှာဒီ report ကိုတင်ပြပြီးတဲ့အခါမှာဒါလေ stolen generations မှာခံရတဲ့သူတွေကိုပြန်ပြီးတော့ financial compensation ပြန်အရော်ပေးမယ်ပေါ့ which has since been provided to some but not all survivors အားလုံး survivor အားလုံးတို့မရနိုင်ဘူးတချို့သူတွေကိုတော့ပြန်ပေးတယ်ပေါ့နော်ခွာလည်းနေတိတ်မကောင်းနေတော့ခဏ pause လုပ်ရလို့ဖြစ်နေနာပြီးတော့ပြောရတယ်လို့ဖြစ်နေ hay fever ရနေတော့တိတ်နေမကောင်းနေလို့လုပ်ပြီးဆက်ပြီးတော့သွားရအောင် national apology ဒီနိုင်ငံကနေကို government ကနေကိုဒီနိုင်ငံလုံးကတောင်းပန်တာပေါ့နော်တောင်းပန်ပွဲလုပ်တယ် national apology လုပ်တယ် in 2008မှာThen Prime Minister Kevin Rudd gave a public apology. The long up apology looked at apology looked at public apology looked at to student generation survivors do.
and became the first prime minister to publicly acknowledge the loss and trauma experienced by Aboriginal and Torres Strait Islander peoples at the hands of the Australian government. The Australian government အစိုးရကိုသူတို့ကို policy တွေချပြီးတော့ဖယ်ထုတ်ခဲ့တာတင်ပေါင်းများစွာအဲ့လိုတွေကြောင့်မလို့သူတို့ရဲ့ခံရတဲ့ loss တွေ trauma တွေအတွက်တောင်းပန်ပွဲလုပ်တာတောင်းပန်စာဘာရေးထားလဲဆိုရင် we apologize for the removal of Aboriginal and Torres Strait Islander children from their families, their communities, and their country. သူတို့ရဲ့နိုင်ငံသူတို့ရဲ့အတိုင်းဝိုင်းသူတို့ရဲ့မိသားစုတွေကနေပြီးခွဲထုတ်ခဲ့တဲ့အတွက်ကြောင့်မလို့တောင်းပန်ပါတယ် for the pain, suffering, and heart of these stolen generations, their descendants, and for their families left behind, we say sorry. သူတို့ခံစားခဲ့ရတဲ့ pain တွေ suffering တွေ heart နာကျင်မှုတွေအကုန်လုံးတွေအတွက်နော်သူတို့ရဲ့မိသားစုဆွေစဉ်မျိုးဆက်သူတို့ရဲ့မိသားစုတွေဒါကြီးကြံခဲ့တာတွေအားလုံးအတွက် we say sorry တောင်းပန်ပါတယ် to the mothers and the fathers and the brothers and the sisters for the breaking up of families မိသားစုတွေကိုဖြိုခွဲခဲ့တဲ့အတွက်တောင်းပန်ပါတယ် and communities ဒီအတိုင်းဝိုင်းကိုဖြိုခွဲခဲ့တဲ့အတွက်တောင်းပန်ပါတယ် we say sorry and for the indignity လို့ပြောရင်အဲ့ဒါပါလဲဆိုတိတ်ခါကြတာမဖွယ်မရလုပ်ခဲ့တာကိုပြောတာနော်degradation ဆိုတာဘာကိုပြောရလဲဆိုရင်ဖျို့ဖျဲဖြစ်အောင်လုပ်ခဲ့တာဒါတွေကြောင့်မလို့ thus inflicted on a proud people and a proud culture ဒီလိုဂုဏ်ယူစရာကောင်းတဲ့လူတွေဒီလိုဂုဏ်ယူစရာကောင်းတဲ့ညီကျေးမှုတွေပေါ်မှာဘေးသင့်စေခဲ့တဲ့ဒုက္ခပေးစေခဲ့တဲ့အတွက်ကြောင့်မလို့ we say sorry တောင်းပန်ပါတယ်ဒါတွေကို2008 13 February ကြောင့်ပါသူတို့ကတောင်းပန်စာ national apology လုပ်ခဲ့တယ်What can you do to help? ကိုရီမင်းတို့တွေကတော့ဘာကူရီနိုင်မလဲလုပ်နိုင်မလဲပေါ့နော်ဒီ Australia မှာဆိုရင် February 13မှာဘာလုပ်တော့ဆိုရင် acknowledge the anniversary of the National Apology Day ဆိုပြီးတော့သတ်မှတ်လိုက်တယ်အဲ့ဒါ Kevin Rudd ဒီ Prime Minister တောင်းပန်တဲ့နေ့ကိုသူတို့သတ်မှတ်လိုက်ပြီးတော့ every year ကျင်းပတယ်နော် they held every year on February 13ပေါ့နော်ကျွန်တော်ဗမာပြည်ဆိုရင်တော့ဘုချုပ်ဆယ်ရပွေးနေ့ပေါ့နောက်တစ်ခုက acknowledge national sorry day အဲ့ဒါတော့ May 26 မှာလုပ်တယ် held every year on May 26 to remember and commemorate လုပ်တယ်ဆိုတာတတိယအောင်မေ့ပွဲတွေလုပ်တာပေါ့နော် the mistreatment of Aboriginal and Torres Strait Islander peoples Torres Strait Islander people တွေ Aboriginal တွေကို mistreatment အဖွယ်မရလုပ်ခဲ့တာဘာပေါ့နော်treatment လုပ်ခဲ့တာမျိုးပေါ့နော်အဲ့လိုဟာမျိုးတွေအတွက်တတိယပွဲလုပ်တာတတိယပွဲတွေလုပ်ပြီးတော့ sorry day လုပ်ခဲ့တယ် national sorry day လုပ်ခဲ့တယ်ပြီးတော့ဘာကြီးလုပ်သေးတော့ဆိုတော့ national reconciliation day တွေလုပ်တယ်အဲ့ဒါက May 27 to June 3 ထိနော်ပြန်လဲပေါင်းဆက်တဲ့ week ဆိုပြီးတော့လုပ်ခဲ့တယ်အဲ့ဒါကိုတော့ဗာလဲဆိုရင် IDOC week ပေါ့နော်အဲ့ဒါကြီးလုပ်တယ်အဲ့ဒါ first Sunday in July ကနေ until the following Sunday ထိလုပ်တယ် to celebrate the history သူတို့ရဲ့သမိုင်းကြောင်းတွေ culture achievements တွေသူတို့ရဲ့အောင်မြင်မှုရလဒ်မှုတွေပေါ့နော်အဲ့ဒါတွေအကုန်လုံးပြန်ပြီးတော့celebrate လုပ်ပေးရနော်အဲ့တော့သူတို့ရဲ့ stories တွေဘလို့ effect ဖြစ်တယ် impact ဖြစ်တယ်ဆိုတဲ့ story တွေကိုနားထောင်မယ်ပြီးရင် and acknowledge အတိအမှတ်ပြုတယ် the wrongdoings of the past အတိတ်တုန်းကဒီမှာ British က colonization လာလုပ်ပြီးတော့မှဒီဒေသခံတွေရဲ့ခံရတဲ့ life တွေကိုအတိအမှတ်ပြုတယ် wrongdoings လုပ်ခဲ့တာတွေကိုအတိအမှတ်ပြုပါတယ်ဒါရဲ့ story တွေကိုထပ်ပြီးတော့တကယ်ပြတ်ဖတ်ချင်တယ်ဆိုရင်တော့ကိုပါကို internet မှာရှာပြီးတော့ဖတ်ကြည့်လို့ရပါတယ်နော်အဲ့တော့ဒီအကြောင်းကတော့ဒီလောက်ပဲပေါ့နော်ဒီအကြောင်းကတော့ပြောတော်တာလေးတွေကဗာလေးတွေရှိတော့ဆိုရင်အဓိကအရေးကြီးတာကဟိုပြောခဲ့တာက the stolen generation ဆိုတာဘာတော့သူက term တစ်ခုဆိုတာသိရမယ်ကလေးတွေကိုခေါ်ထုတ်သွားတဲ့ term တစ်ခုဆိုတာသိရမယ်ပြီး cultural assimilation ဆိုတာဘာတော့
natural ရှိတယ် force cultural assimilation ရှိတယ်ဒီလူမျိုးတွေကတော့ force လုပ်ခံရတာဘာလို့ကလေးတွေကိုပဲခေါ်ထုတ်သွားတာတော့ကလေးတွေဆိုတော့ vulnerable ပိုဖြစ်တယ် compliant ပိုဖြစ်တယ်နောက်ဆုံးကနောက်တစ်ခုကကျတော့သူတို့ကပိုပြီး adapt ပိုဖြစ်လေတဲ့အတွက်ကြောင့်ကလေးတွေကိုခေါ်ထုတ်သွားတယ်အဲ့ပါကလေးတွေကိုရွေးချယ်လိုက်တဲ့အတွက်ကြောင့်မလို့ဘာဖြစ်ကုန်လဲဆိုရင်သူတို့ရဲ့ဘယ်လိုကလေးမျိုးတွေရွေးချယ်အောင်ဆိုရင် mixed heritage တွေကိုရွေးချယ်တယ် lighter scale တွေကိုရွေးချယ်ပြီးတော့ခေါ်ထုတ်သွားတယ်ပြီးရင်အဖြူ society နဲ့ပေါင်းစပ်အောင်လုပ်တယ်ပေါ့နော်အဲ့မှာအဲ့လိုကလေးတွေကိုခေါ်ထုတ်သွားတဲ့အတွက်ကြောင့်ဘလို့ဘာဖြစ်တော့ဆိုရင်သူတို့တွေအကုန်လုံးက trauma တွေရေရှည်ရခဲ့တယ်ပြီးရင်family loss ဖြစ်သွားတယ် tradition တွေ loss ဖြစ်သွားတယ် language တွေ loss ဖြစ်သွားတယ်နောက်ဆုံးကျတော့ဘယ်ချိန်ကျမှပြီးလို့ဆိုတော့1910ကစခဲ့တာဆိုရင်1973ကျမှတရားဝင်ပြီးတယ်ပေါ့နော်အဲ့ဒါကြီးပြီးသွားတဲ့အခါမှာ government က1980လောက်ကျမှသူတို့ legal up service တွေနဲ့ချိတ်ဆက်ပြီးတော့ပြန်ရှာပေးတယ်ဒါပေမဲ့အများစုကပြန်ရှာမတွေ့ပါဘူးနော်ပြီးတော့ကျတော့ကျွန်တော်တို့ဒီမှာ national apology လုပ်တယ်နော်2008လောက်ကျမှ national apology လုပ်တယ်အခုခေတ်ပါတော့သူတို့ပြန်ပြီးတော့apology day တွေ sorry day တွေလုပ်ပြီးတော့သူတို့ပြန်ပြီးတော့အသိမှတ်ပြုပွဲတွေလုပ်နေတယ်ပေါ့နော်အဲ့တော့ဒီ the stolen generations နဲ့ပတ်သက်ပြီးတော့အကြမ်းဖျင်းဘုဒ္ဓလေးတော့သိသွားပြီလို့ထင်ပါတယ်နော်အဲ့တော့ aborigines people တွေကဘယ်လိုလူမျိုးတွေတော့ဆိုတော့ဒီလူတွေကဒီလိုပေါ့နော်ဩစတြေးလျရဲ့အဓိကလူဒေသခံလူတွေကသူတို့ကဒီလိုပုံစံတွေရှိတယ်နော်အခုတော့ပိုင်းတော့ပြန်ပြီးတော့ဖြူရည်နဲ့ဆက်ခဲ့တာဘာလို့တဲ့အနေနဲ့တော့ပြောင်းလဲမှုရှိတယ်နော်ဒါတွေကသူတို့ရဲ့ flag တွေပေါ့နော်သူတို့ဒီလိုပုံစံတွေပေါ့နော်အဲ့လူမျိုးတွေကိုသူတို့အဖြူဖြစ်အောင်လုပ်မယ်ဆိုပြီးတော့ကလေးတွေကိုခွဲထုတ်ခိုင်းတယ်ကလေးတွေကိုခွဲထုတ်ပြီးတော့ဖြစ်ချင်းအဖြူဖြစ်အောင်လုပ်ခဲ့တယ်ပေါ့နော်โอเคအဲ့တော့ဒါကတော့ဘုဟုတုတအနေနဲ့ရောအင်္ဂလိပ်စာလေးလာနေတဲ့ဘုဟုတုတအနေနဲ့တွဲပြီးတော့ပြောတာပါနောက်တစ်ခါဗီဒီယိုကြမှာတွေ့ပါမယ်ဒီဗီဒီယိုလေးကိုပြစ်ချိုက်တယ်ဆိုရင် like လုပ်သွားပေးပါအောင် share လုပ်ပါအောင် comment လုပ်ပါအောင်နော်subscribe လုပ်ရသေးတယ် YouTube ကို subscribe လုပ်ပေးထားပါ Thank you for watching see you in next video bye for now